ဟုတ်ကဲ့အားလုံးပဲမင်္ဂလာပါပဲကျွန်တော်ရဲ့မြန်မာနိုင်ငံ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီက share လေးလုပ်ပေးသွားမှာကတော့ကျွန်တော်တို့ကပေါ့နော်ဂိမ်းဆော့နေတဲ့အချိန်မှာကျွန်တော်ဒီဖုန်းတွေလာရင်နောက်ပြီးတော့ကျွန်တော် message တွေကြာလာရင်ကျွန်တော်ဒါတွေကစိတ်အနှောက်အယှက်ဖြစ်စရာကောင်းတယ်ပေါ့နော်။အဲ့ဒါကြောင့်ကျွန်တော်အနေနဲ့ဒီနေ့မှာပေါ့နော်ဂိမ်းဆော့နေရင်ကျွန်တော်ဒီဖုန်းတွေလာတာကိုနောက်ပြီးတော့ message တွေကျွန်တော် notification တွေတက်လာတာတွေကိုကျွန်တော်တို့က hide ထားမယ်။နေ့လေးကိုကျွန်တော်ကဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ကဂိမ်းဆော့နေရင်ပေါ့နော် notification ကျွန်တော်တို့တက်လာတာကိုကျွန်တော်နှိပ်မိသွားရင်ပဲဖြစ်ဖြစ်ဖုန်းတက်လာတာဖုန်းလာတာကိုနှိပ်မိသွားရင်ပဲဖြစ်ဖြစ်ကျွန်တော်ဂိမ်းထဲကနေထွက်ပြီးတော့အဲ့ဒီ notification တွေကိုရောက်သွားတာမျိုးတွေရှိတတ်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ကဂိမ်းကို ACC ဆော့ဖို့ပေါ့နော်ကျွန်တော်တို့ကဒီဂိမ်းဆော့နေရင်တန်လာကျွန်တော်ဖုန်းအဝင် call တွေရောနောက်ပြီးတော့ကျွန်တော် notification တွေရောကျွန်တော်ဘယ်လို hide ထားရမလဲဆိုတော့ကိုကျွန်တော်ကဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်โอเคကျွန်တော်တို့ဒီလိုလုပ်ဖို့ဆိုရင်ကျွန်တော် setting လေးနည်းနည်းချိန်ရပါမယ်โอเคကျွန်တော် setting ချိန်ဖို့ဆိုရင်ကျွန်တော်တို့ကဒီ setting တွေကိုတစ်ချက်သွားမယ်โอเคကျွန်တော်ကတော့ဒီမှာပေါ့เนาะကျွန်တော်ကတော့ဒီဟို MI ဖုန်းနဲ့ပဲကျွန်တော်ပြလိုက်မယ်ပေါ့เนาะကျွန်တော်ဖုန်းနဲ့ပဲကျွန်တော်ပြလိုက်မယ်ကျွန်တော်တို့ဒီတခြားဖုန်းတွေလည်းကျွန်တော်တစ်ချက်ရှာကြည့်ပေါ့เนาะတွေ့မှာပါကျွန်တော်တို့ဒီဖုန်းတိုင်းကကျွန်တော်ဒီသဘောတရားတွေကတော့ကျွန်တော်အကုန်လုံးတူတူပဲကျွန်တော်နည်းနည်းနေရာလေးတွေပဲကြွားသွားတာဖြစ်ပါတယ်โอเคကျွန်တော်ဒီ setting တွေကိုရောက်ပြီဆိုရင်ကျွန်တော်တို့ကဘယ်ထည့်ထုတ်သွားမလဲဆိုရင်ဒီမှာပေါ့เนาะ sound and vibration ဆိုတာရှိတယ် sound and vibration ဆိုတာလေးကိုကျွန်တော်တစ်ချက်နေလိုက်မယ်နေ့ပြင်ကျွန်တော်အပေါ်ကိုနည်းနည်းလေးဆွဲလိုက်မယ်ပေါ့เนาะဆွဲပြီဆိုရင်ကျွန်တော်တို့ကဒီမှာdo not distribute ဆိုတာလေကျွန်တော်တို့ရှိတယ်ပေါ့နော်ဒီအပေါ်နားလေးမှာကျွန်တော်ဒါလေးပေါ့နော်โอเคကျွန်တော်ဒီဟာလေးပေါ့နော်ဒါလေးကကျွန်တော်တို့ဒီဖွင့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ကဒီဟာကအကုန်လုံးပေါ့နော်ကျွန်တော်တို့ဒီ gain ဆော့နေမယ်ဖြစ်နေဘာလုံးနေနေပေါ့နော်ကျွန်တော်တို့ကဒီ call တွေရော call notification တွေရောကျွန်တော်တို့ကဒီ message notification တွေရောကျွန်တော်အကုန်လုံးကကျွန်တော်တက်မလာဘူးပေါ့နော်သူက hide ထားပေးလိမ့်မယ်ပေါ့နော်ဥပမာကျွန်တော်တို့ကဒီဟာကိုမဖွင့်ခြင်းမဲနေပေါ့နော်ဒါကိုကျွန်တော်တို့ကမဖွင့်ဘူးရတယ်ကျွန်တော်ဒီအောက်နားဟာကဘာလဲဆိုရင်သူ့ရဲ့အောက်ကဟာဒီဟာပေါ့နော်ဒါကတော့ကျွန်တော်တို့ဒီ notification နဲ့ phone call တွေကိုကျွန်တော်ဘယ်အချိန်ကနေဘယ်အချိန်ထိမမြင်စေချင်တာလဲပေါ့နော်ဥပမာဒီမှာ start ဆိုရင်ကျွန်တော်တို့က start ဒီမှာသူ auto ပြထားတာကကျွန်တော် 7:00 PM ကနေပေါ့နော် on ကကျွန်တော်9:00 နာရီထိဒီဟာကဒီ phone call တွေရော message တွေရောသူက hide ထားပြီးမဲ့အလားမပြောက်ဘူးပေါ့နော်ကျွန်တော်ဒီ repeat ကဒီဟာအဲဒါကကျွန်တော်နေ့တွေပေါ့နော်ဘယ်နေ့တွေမှာဘယ်နာရီတွေမှာကျွန်တော်အတိအကျထားခြင်းတဲ့သူတွေအတွက်ကတော့ကျွန်တော်ဒီဟာလေးကိုဒုတိယဟာလေးကိုယူလို့ရပါတယ် okay ဒါလည်းမလုပ်ချင်ဘူးဆိုရင်ကျွန်တော်ဒီအောက်ကတစ်ခုကိုဆက်ပြီးတော့ကြည့်မယ်ပေါ့နော်ဘောဟောက်ပြန်ပေးလိုက်မယ်1အောက်ကဟာလေကျွန်တော်တို့ one device is locked ပေါ့နော်ကျွန်တော်တို့ရဲ့ဒီဖုန်းပိတ်ထားတဲ့အချိန်မှာကျွန်တော်တို့ဒီဖုန်း notification တွေ call တွေမလာစေချင်ရင်အဲဒီဟာလေးကိုဖွင့်ပေးလိုက်ပေါ့နော်ဒါလေးကိုဖွင့်ပေးလိုက် okay နောက်ပြီးတော့ကျွန်တော်ဒီအောက်နားမှာပေါ့နော်ဒီအောက်နားဟာလေးကကျွန်တော်နည်းနည်းအသုံးဝင်တယ်ပေါ့နော်ကျွန်တော်ဒီ one device is ဟောပေါ့နော် notify about call ပေါ့နော် notify about call မှာကျွန်တော်တို့ကဒီ wait ပြီးတော့ထားလို့ရတယ်ပေါ့နော်ဥပမာကျွန်တော်တို့ကဒီ call တွေ message and call တွေ message တွေကိုပိတ်ချင်တယ်ဒါပေမဲ့ကျွန်တော်တို့ဒီလူတဦးတယောက်စီကနေလာတဲ့ call တွေ message တွေကိုတော့မပိတ်ချင်ဘူးဆိုရင်ရတယ်ပေါ့နော်တဦးတယောက်တော့မဟုတ်သူကဒီမှာပြထားတာတော့ contact only ပေါ့နော်ကျွန်တော်အလဲကောင်အဟောက်ရွေးလိုက်မယ်ဆိုရင်ကျွန်တော်တို့ကဒီဟို contact ထဲကလာတဲ့ဟာတွေကိုတော့သူက notify ပြလိမ့်မယ်ပေါ့နော်ဖုန်းလာရင်လည်းဖုန်းဝင်လာလိမ့်မယ်ကျွန်တော် message ပုံလည်း message ဝင်လာလိမ့်မယ်ပေါ့နော်ဒုတိယဟာကတော့ကျွန်တော်ဒီတတိယဟာကတော့ဒီ from start contact only ပေါ့နော်ကျွန်တော် started ဆိုတာကသူကဒီကို contact ထဲမှာ star လောက်ထားတဲ့လူတွေပေါ့နော်ဥပမာကျွန်တော်တစ်ချက်ပြမယ် okay contact ထဲမှာကွန်တက်ထဲမှာဒီမှာပေါ့နော်ကျွန်တော်တို့ကဒီမှာကျွန်တော်တို့ကဒါလေးတွေကိုစတားလေးတွေပေးလို့ရတယ်ပေါ့နော်ဥပမာဒါဆိုရင်ကျွန်တော်ကဒီစတားပေးထားတဲ့လူတွေပေါ့နော်ဒါတွေဆိုရင်ကျွန်တော်စတားပေးထားတဲ့လူတွေအဲ့ဒါတွေပဲကျွန်တော်တို့ဒီဟိုဖုန်းလာရင်ပေါ်စေချင်တာလား message ပို့ရင်ကျွန်တော်တို့လာစေချင်တာလားဆိုတာကိုကျွန်တော်ရွေးလို့ရတယ်ပေါ့နော် okay ကျွန်တော်ဒီ contact only တဲ့ထားလို့ရတယ်ကိုစတားပေးထားတဲ့ကိုအရေးကြီးတဲ့လူတွေဆိုရင်တော့ရှိတယ်ဆိုရင်အရေးကြီးကိစ္စတွေရှိတယ်ဆိုရင် contact ထဲကိုအရင်သွားပေါ့နော်သွားပြီးရင်ကျွန်တော်တို့ကဒီဟာတခုခုနှိပ်လိုက်ပေါ့နော်တခုခုနှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီစတားလေးပါတယ်ပေါ့နော်ဖုန်းတော်တော်များများမှာစတားလေးပါတယ်အဲ့ဒီစတားလေးကိုနှိပ်ပြီးလိုက်မယ်ဆိုရင်သူကစတားထဲမှာရောက်သွားလိမ့်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကအဲ့ဒီဟာပဲလာစီခြင်းနဲ့ဆိုရင်ဒီ notify about call မှာကျွန်တော်တို့ဒီဟိုဟာအောက်ဆုံးဟာလေးပေါ့နော် from started call started contact only ပေါ့နော်အဲ့ဒါလေးကိုရွေးပေးလိုက်ကျွန်တော်ကတော့နန်းကိုပြန်ထားလိုက်မယ်ဒီအောက်ဆုံးဟာကတော့ကျွန်တော်တို့ဘာလဲဆိုရင်ကျွန်တော်ဒီဟာလေးကိုဖွင့်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီ call တွေဟိုဟာတွေ message တွေကိုတော့ကျွန်တော်တို့ဒီအကုန်လုံးကဘယ်ကလာလာပေါ့နော်အဲ့ဒါတွေကို hide ပေးမယ်ဒါပေမဲ့ပေါ့နော်တကယ်လို့ဒီ call တစ်ခုကပေါ့နော်ဒီတစ်ခေါက်ခေါ်လိုက်တယ်တစ်ခေါက်ခေါ်လိုက်ရင်တော့ mute ထားပေးမယ်ပေါ့နော် hide ထားပေးမယ်နောက်ထပ်တစ်ခါထပ်ခေါ်လာခဲ့မယ်ဆိုရင်တော့သူကဒီဟိုဟာ call ရောကျွန်တော်ဒီ message ရောသူကဒီပြမယ်ဆိုပြီးတော့ပြောထားတာပေါ့နော်သူကတော့ဒီနှစ်ခါလောက်ခေါ်လာမယ်ဆိုရင်အရေးကြီးတဲ့ဟာလို့တက်မှတ်ပြီးတော့ကျွန်တော်တို့သူကပြပေးမယ်လို့ပြောတာပေါ့နော်ဒီထက်မှာတော့ဒီကိုနဲ့အဆင်ပြေရာကိုကျွန်တော်တို့ထားလို့ရရယ်ပေါ့နော်ဘာမှကိစ္စမရှိဘူးဆိုရင်လည်းလူတွေကတော့ဒီအပေါ်ဆုံးဟာတာပိတ်လိုက်ပေါ့နော်
ดาวไปพี่เราจะน้องดาวก็เปลี่ยนเพื่อนหมดเลยมันไม่เนี่ยบ่เนาะเก่งสอบเปลี่ยนเปลี่ยนเพื่อนหมดเลยมันไม่เนี่ยน้องเปลี่ยนเพื่อนแล้วที่อปอหน้าเลยมาป่าว่าได้ที่อปอหน้าเลยมาด่าเลยบ่เนาะที่แอนตี้ซวยหาเลยเราจะน้องจะแช่ที่เปลี่ยนไปพี่เลยบ่เนาะเปลี่ยนไปพี่เลยเนาะที่มาที่มาแล้วเราที่ไปตัวเลยมั้ยบ่เนาะเราที่บ้ามาหัวไม่ผิดแต่หลูเลยอ่ะเราที่หาเลยเนี่ยเป็นไปเลยยาเลยบ่เนาะแกอยู่ก็ว่าที่หัวยัดดีเดทที่อติจะท้าเจนเนี่ยหลูส่วนเนาะดุติยาหาเลยย้วยพี่แล้วกูท้าเจนเนี่ยหากูท้าเลยยาได้นอกไปแล้วเราที่มา notify ที่มาแล้วเราที่คอนแทคแท้อ่ะหาเลยก็ไปลาซิเจนเนี่ยส่วนแล้วเราที่คอนแทค only starter คอนแทค only ဆိုတော့လဲရွေးလို့ရတယ်ဗောနော်ဒီညအောင်နာဟာတော့ကျွန်တော်ကကျွန်တော်ပြောသလိုဖုန်းနှစ်ခေါက်ခေါ်လာခဲ့မယ်ဆိုရင်တော့ပထမတစ်ခေါက်ကို hide ထားပြီးတော့ကျွန်တော်ဒုတိယတစ်ခေါက်ကိုတော့သူကဒီပြမယ်ဆိုပြီးတော့ပြောထားတာဖြစ်ပါတယ် okay ကျွန်တော်ဒီနီးလာနဲ့ဗောနော်ကိုယ်နဲ့အဆင်ပြေအဆင်ပြေအောင်ဂိမ်းဆော်ရင်မဖြစ်ဖြစ်ပါရင်မဖြစ်ဖြစ်ကျွန်တော်ကဒီ notification တွေ call ဟာ message တွေဗောနော်ဒါတွေအကုန်လုံးကျွန်တော်က hide ထားလို့ရတယ်ဆိုတော့ကျွန်တော်ကဒီနေ့လာပြီးပြောပြပေးတာဖြစ်ပါတယ်အခုလိုမျိုးဒီပညာတွေကိုစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးပို့တောင်းဆိုပါတယ်ဗီဒီယိုတိတိတင်တိအောင်လဲဘေးနားကနိုဒီပဲခေါင်းလုံးကလေးကိုနေခဲ့ကြပါဦး